အားလုံးပဲမင်္ဂလာပါပတ်စဉ်တင်ဆက်နေကြတန်လွင်တိုင်းမီဒီယာရဲ့တန်လွင်ကဗျာစီးဆင်းရာကဗျာနုပညာတင်ဆက်မှုကဏ္ဍလေးကနေပြန်လဲကြိုဆိုပါရစေကျွန်တော်တော့ပြင်ညာဦးပါခုတစ်ပတ်တင်ဆက်မဲ့ကဗျာလေးရဲ့ခေါင်းစဉ်ကနိုင်ငံတော်ကြီးဒီကဗျာလေးကိုကဗျာဆရာကိုငိမ့်ချန်းတတဦးကရေးပွဲထားတာပါကြပြလေးရဲ့အကြောင်းကိုပြောရမယ်ဆိုရင်ကြပြပါတယ်ခေါင်းစဉ်အတိုင်းပဲကျွန်တော်တို့ရှုပ်ထွေးတဲ့နိုင်ငံရေးသဘောတရားတွေတော်လှန်ရေးသဘောတရားတွေဒီလိုမျိုးတမိုင်းအချိုးကွေတွေဓာတ်တွေကိုကြပြဆရာကပါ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 ထည့်ပြီးတော့ကဗျာကိုရေးဆက်တည်ကုန်းထားတယ်လို့မြင်ပါတယ်ကဗျာအကြောင်းကဗျာကိုခန်းစားနားစီကြည့်ရင်ပို့ပြီးနားလည်နေနိုင်လိမ့်မယ်လို့ထင်ပါတယ်နိုင်ငံတော်ကြီးနိုင်ငံတော်ကြီးခမရနေကောင်းရဲ့လားတပြင်းနေခဏခဏချနေနဲ့အသက်ရှူလေးကြံကန်းမမှန်လို့ရင်ရှုပ်ဆရာတွေကြီးပဲတွေးမနေနဲ့နိုင်ငံတော်ကြီးအဲ့နီညိုပြီးရင်လာနေညာလာဦးမလဲအပူမမိစေနဲ့ပြီးရင်အေးမပတ်စေနဲ့လက်တလောကျမ်းမာအောင်နေစိတ်ပြေလက်ပြောက်လမ်းလျှောက်ထွက်တဲ့အခါထွက်ပေါ့နိုင်ငံတော်ကြီးခမားရောဒီမိုကရေစီရပြီပြီလားနေချက်လက်အောက်နှစ်ပေါင်းတရာကျော်စပနာအောက်နှစ်90ကျော်ဆိုတော့ခမားလဲဒံရတန်ချက်အတော်များလောက်ရောပေါ့နိုင်ငံတော်ကြီးတစ်ချိန်ကရွှေထီးစောင်းခဲ့သမျှအခွန်ကြီးကြံတော့လို့ခမားလဲအထက်ကြီးပြက်ဘွားရောက်နေပြီမလားခမားငူကြီးဆံကကျုပ်တို့ရင်ပတ်တွေမုံတိုင်းထန်ခဲ့ရပါတယ်နိုင်ငံတော်ကြီးခမားရင်နာနေတာကျုပ်တို့သိတယ်ခမားခံစားရသလိုပဲကျုပ်တို့လည်းမချိဘူးခမားကိုခမားလည်းကြည်အောင်ခမားမရှိရင်ကျုပ်တို့ဘယ်လိုနေရမလဲနိုင်ငံတော်ကြီးခမားကကြီးကျယ်မြင့်မြတ်လှပါတယ်ကြိုးစားရင်သားလည်းမခွဲခြားခမားပေးတဲ့စာရူခွင့်ရေးမှာလက်ဆုပ်စာသာကောင်းစားသွားတော့ကျုပ်တို့ခွက်တံတော်မော့မရခဲ့ဘူးနိုင်ငံတော်ကြီးခမားပေးထားတဲ့အမွေနှစ်တွေကတန်တရာမှာတောင်းသုံးဆွဲလို့ရနိုင်သေးတာပဲကြောက်လို့လွဲခဲ့ကြတာမဟုတ်ပေမဲ့ဂုတ်ပေါ်ဝဲနေတဲ့ဓားတွေကြောင့်ခမားတို့ကျုပ်တို့အလူချမ်းစီးခံခဲ့ရတာနိုင်ငံတော်ကြီးငားတကာယူတဲ့ချီးခမားတို့ကျုပ်တို့ခေါင်းပေါ်ကျခဲ့ရတာကျုပ်တို့ဖာသာစင်အောင်ဆေးရုံပေါ့အကြောင်းကလည်းဖန်လာခဲ့တာကိုနိုင်ငံတော်ကြီးကျုပ်တို့စိတ်လျှော့လိုက်လို့တော့မဖြစ်သေးဘူးလောကရန်တရားမှာကျုပ်တို့ထူသားပေသားကြဖို့တော့လူတယ်နိုင်ငံတော်ကြီးခမားတိထားဖို့ကပွဲမပီသေးဘူးဆိုတာပဲမငီးနဲ့တော့ဗျာဘိုးချုပ်ပြောသလိုခမားဖာဖြစ်သွားလိမ့်မယ်ခမားကလည်းတိုက်เสียလေပေါ်တင်လာတာကိုဗျနိုင်ငံတော်ကြီးခီးကတော့အတော်ပေါက်လာပါပြီကျုပ်တို့ရှောက်ခဲ့ရတာအသက်တွေရောတွေးတွေရောချွေးတွေရောဘဝတွေရောပေးဆက်ခဲ့ရသမျှတန်အောင်ခမားအာမန်တွေပြည့်နေဖို့လူတယ်နိုင်ငံတော်ကြီးခမားရဲ့ရိုင်းခဲ့ရတဲ့ရာဇဝင်ကိုကျုပ်တို့အသက်ပြင်ရေးကြတာပေါ့ခမားတို့ကျုပ်တို့တမိုင်းမှာအောဖွေရမကုန်ကဘာကြီးတုံဟီးသွားတဲ့အထိပေါ့ကဲနိုင်ငံတော်ကြီးကျုပ်တို့အသက်တဖန်နိုးထကြမယ်တခစ်ပြန်အစိုးရကြမယ်ကိုငိမ့်ညာတတဦးရဲ့ကဗျာပါတန်လွင်တိုင်းမီဒီယာရဲ့တန်လွင်ကဗျာစီးဆင်းရာကဗျာနုပညာတင်ဆက်မှုကဏ္ဍလေးကိုပတ်စဉ်ကြာသပတေးနေ့တိုင်းတင်ဆက်နေပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ